ညစဉ်ဝုပြုကိုကိုယ်ချင်းယေရှုအနံ့ရရှိသည်သူ၏ချစ်ခြင်းမေတ္တာကိုလက်ခံခြင်းဇန်နဝါရီလ၂ရက်သူ၏ချစ်ခြင်းမေတ္တာတော်ဖျားသခင်၏သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းတို့မရထာဝရအတက်ကိုရစေခြင်းဟာဖျားသခင်သည်မိမိ၌တပါးသည်သောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏ရှင်ယောဟန်ခရစ်ဝင်ခန်းကြီး၃အငယ်၁၆ကျွန်ုပ်တို့တရားထရှိကျွန်းတကားကိုဖွင့်ပြီးရှိသောအချိန်တွင်ကြီးမားသောမွေတကောင်ကိုတွေ့ရှိရသောအခါကျွန်ုပ်ထိတ်လန့်ခဲ့ပါသည်ကျွန်ုပ်သည်အလိုလိုနောက်သို့ခုန်လိုက်ပြီးထွက်ပြေးခဲ့ပါသည်ထို့နောက်ကျွန်ုပ်၏အိမ်ကြီးများနှင့်တိရစ္ဆာန်ဆောင်ရှောက်ရေးဌာနအားအကြောင်းကြားခေါ်ခဲ့၍တယောက်သောသူကထူမွေကိုကျွန်ုပ်၏အိမ်မှဖယ်ထုတ်ပေးခဲ့ပါသည်သူတို့ထိုကြောက်စိတ်ကိုကြော်သွားဖယ်ရှ
ကျွန်တော်ဝါတရိယာစီပါသည်။မွေများသည်ကျွန်တော်တို့ကိုတနေ့တဖုံအားဖြင့်စိတ်ကိုဆွဲဆောင်နိုင်တော်လေ။ဤအကြောင်းပြချက်ကိုယေရှုသည်နိကိုဒင်အားရှေးဘိုးဘေးတို့၏အတွေ့အကြုံကိုပြန်လည်တရိယာစီရန်ပေးခဲ့ခြင်းမဟုတ်ပါ။ဤမွေများနှင့်ရှေးဘိုးဘေးတို့၏အတွေ့အကြုံသည်ယေရှုကိုယ်တိုင်အားအမြင်အာရုံ၌ထင်ဟပ်စေရန်နှင့်ဖျားသခင်သည်တားတော်ကိုဆေးလွတ်ခဲ့၍ အသေးခံစေသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူကြောင်းကိုတရိယာစေရန်နိကိုဒင်အားပြန်လည်ပြောပြခဲ့ခြင်းဖြစ်သည်။ယောဟန်၏ဧဝံဂေလိကျမ်းရှိဤပထမတူးချက်ဆွေးနွေးခန်းတွင်ဥပရိစီယာကျမ်းတက်ပုဂ္ဂိုလ်တဦးအားဖျားသခင်၏ချစ်ခြင်းမေတ္တာနှင့်ကယ်တင်ခြင်းအကြောင်းကိုယေရှုကရှင်းပြနေပါသည်။နိကိုဒင်သည်ယေရှုပြခဲ့သောနမိတ်လက္ခဏာများကိုထောက်ချင်၍ ယေရှုသည်ဖျားထံမှလာတော်သူဖြစ်ကြောင်းအထင်ကြီးစွာအခိုင်အမာဆက်၍ပြောခဲ့သည်။ယောဟန်အခန်းကြီး3အငယ်1သို့တော်ယေရှုသည်အချင်းချင်းမြောက်ပင့်ပြောဆိုခြင်း၌မပါဝင်ပါ။၎င်းအစားနိကိုဒင်အားတဖန်မွေးဖွားရမည့်အကြောင်းပြောပါသည်။နိကိုဒင်ကယေရှုစကားများကိုအတိပေမှားယွင်းစွာတလွဲကောက်တော်အခါဣတီလာရူ၏ရာဇဝင်သမိုင်းကိုကယ်တင်ရှင်ကပြန်၍အသုံးပြုရသည်။ တော်လျာကျန်အခန်းကြီး21အငယ်5မှ96အထိဣတီလာလိုရူနာကမှုမရှိသောကြောင့်ဖျားသခင်ဤကာကွယ်မှုကိုယုံသိမ်း၍အစိတ်ရှိမိမွေများကလူတွေကိုစတင်ကြိုက်ခဲ့သောအကြောင်းအရာကိုသူယဉ်ညွတ်ပြောပြသည်။ဖျားသခင်ကမောရှိအားကြီးဝါမွေတကောင်ကိုလှုပ်စေ၍ဒိုင်တိုင်ပေါ်တွင်တင်ထားရန်စေခိုင်းညွှန်ကြားခဲ့သည်။၎င်းအားကြည့်သောသူတိုင်းကယ်တင်ခြင်းရခဲ့လိမ့်မည်။နိကိုဒင်အား ဧဝံဂေလိသတင်းစကားကိုရှင်းပြ၍ယေရှုပြောသည်မှာမောရှိသည်တောနိုင်မွေကိုမြောက်ထားတကယ်သူလူသားသည်မြောက်ထားခြင်းကိုခံရမည်။အကြောင်းမူကားထူသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရမည်အကြောင်းသည်ဖျားသခင်သည်လောကီသားတို့ကိုချစ်တော်မူသည်ရှင်ယောဟန်အခန်းကြီး3အငယ်14-16ဟုတ်ပါသည်။ ဖျားသခင်၏တည်မြဲသောမေတ္တာသည်အလွန်အောပွဲရာဖြစ်၍သူ၏အဖြစ်ရှိသောသာသမီများအတွက်အစိတ်ဖြစ်စေဖြစ်သည့်ခရစ်တော်၏အသေးခံပေးခြင်းကိုပြင်ဆင်ဖိတ်စေပေးခဲ့ပါသည်။ယေရှုသည်ကောင်းကင်၏အကြီးမားဆုံးသောလက်ဆောင်ဖြစ်ပါသည်။ဤလောကတွင်ကျွန်ုပ်တို့သည်ကျမ်းမာသောမေတ္တာတရားကိုခံစားရနိုင်သမျှခံစားရတော်လေ၎င်းသည်ကျွန်ုပ်တို့အပြင်နှင့်အားနည်းခြင်းများဖြင့်စွန့်ထင်းလျက်ရှိနေပါသေးသည်။ တူတော်လေကျွန်ုပ်တို့အတွက်ဖျားသခင်၏ချစ်ခြင်းမေတ္တာသည်ပြည့်ပြည့်စုံတဲ့ယူရင်းချင်းကိမ့်မဲ့ပါသည်။၎င်းအပေါ်ကျွန်ုပ်တို့အမြဲယုံကြည်စိတ်ချနိုင်ပါသည်။အဘယ်ကြောင့်ဆိုသောဖျားသခင်သည်တင့်ကိုချစ်လွန်လွန်သောကြောင့်သူ၏သားတော်ကိုပင်သူပေးခဲ့ပါသည်။